စကိုင်းနိုင်ဒေသကြီးရှေဘူခရိုင်ရှေဘူမြို့ချီအောင်တမိုင်ဝင်မော်ရမြနာမြို့တော်စီရောမြတ်ကြီးရှေ့တင်ကကလူချင်းအောင်ပွဲအနေကသာတင်ချင်းနဲ့ခြေသက်ချမင်္ဂလာအခမ်းအနားကိုယနေ့နဲ့၈နာရီချိန်အစူပါစီတီတော်ရှိတမိုင်ဝင်တင်ချင်းပါရာတန်ဃာတော်ရှင်သူမြတ်များမှစီတီတော်မြတ်ကြီးအားအနေကသာတင်လူပူဇော်ခြင်းများပြုလုပ်ခဲ့ကြောင်းသိရှိရပါသည်ဆက်လက်၍တရားလာသူများမှနမောတတသုံးညရုပ်စုဘုရားကတော်၍အခမ်းအနားဖွင့်လှစ်ခဲ့ပြီးရှေဘုံမြို့နယ်တန်ခါနာယကဥက္ကဋ္ဌပခန်းကျောင်း၌ဆရာတော်အကမဟာဗန္ဒနာဝါစကပန္နိတာဗဒနာဝိတုဒ္ဓထံမှမဘာတိလခံယူစောင့်တည်ခဲ့ကြကြောင်းသိရှိရပါသည်ထို့နောက်ခေစီမံဥချွေဥပ္ပကထာဥမြုံနယ်ဘဝညာအမှန်ကားစီဥချွေနေမည်စစ်နေမည်မှုနှင့်အရာရှိစစ်တီများဒုခံဥချွေမှုဥညီညီအောင်မြို့နယ်စီမံဥချွေဥပ္ပကထာဥကြောင့်မြေဝင်နယ်ဘဝညာခရယာမြို့နယ်ဌာနဆိုင်ရာကြီးကဲများမြို့မိမြို့ခများမှလူပဲပစ္စည်းနဲ့ဘာတို့သင်္ကန်းများစက္ကလူတန်းကြကြရနိုင်ငံတော်တန်ကမဟာနာယကအဖွဲ့ဝင်တွဲဖက်အကျူတော်ဆောင်အကမဟာကနဝါစကပန္နိတာဗန္နနာဇန္နဝန္တလင်္ကာရတင်ဝန္တမှာအနုမောဒနာတရားတော်ဟောကြားချင်းမြင်ခဲ့ပြီးလူတန်းမှုအစုစုတို့အတွက်ရည်သက်သွင်းချအများပြုခဲ့ကြကြောင်းသိရှိရပါတယ်ထို့နောက်ဆရာတော်တန်ဃာတော်များမှမေတ္တာသုပေတရားတော်များကျောပတ်တည်တဲ့ခြင်းများပြုလုပ်ပေးခဲ့ပြီးဗုဒ္ဓသာသနာစီရန်တိတ်တထုတုံ့ပြန်ရွဆို၍အခမ်းအနားပြင်းများအောင်မြင်ခဲ့ပြီးရှင်မုံငွေမို့ရာသွင်းပြုခဲ့ကြောင်းသိရှိရပါသည်ရှင်ဘုခရိုင်မြို့နယ်ဌာနဆိုင်ရာများရှင်ဘုတနင်္မှုနှင့်အရာရှိစစ်သည်မိသားစုဝင်များမြို့မိဘဖများနှင့်စေတနာရှင်အလှူရှင်များ၏စုစုပေါင်းလူဒဏ်ငွေ7,940ပေါင်လူဒဏ်နိုင်ခဲ့ကြောင်းသိရှိရပါသည်